อารมณ์มิงลาวะฉันเอารู้ล้วนมือเยอะคู่รอบอาศัยยาส่วนนี้จะคุยเรื่องยังไงบีดีที่เชื่อตัวเยอะกี่กี่ดีบ่เนาะดีกี่เนี่ยดีอะถูกปะฉันเอารู้ว่าตัวกูนักว่ามีเอามากับปัญญาเลยเนาะซีโพซิชันเนี่ยดีอะไหมฉันเอารู้ว่าเลยซีโพซิชันอะตั้งอะพูดวิโรล่าเลยบ่เนาะแล้วจะพลัดนะแล้วแต่นักว่าเหมี่ยวมากาบงเนี่ยไล่ไปเนาะเนี่ยพี่เราจะเราดูว่าซีโลกายดีมั้ยกี่ซีเนาะกี่ซีแฟมิลี่ก็เนี่ยดีมาป่ะไอ้ตัวเจ้าだใบแม้กาบงก็เนี่ยไล่ได้เนี่ยไล่ได้สุบิแม้เราดูว่าโหกี้ก็တော့ไม่เปียงหว่าอูเนาะกี้อ่ะดีกี้อ่ะดีกี้เว้ยตู้เนี่ยออริจินัลกี้อ่ะดีกี้だสรเราดูว่าตู้โหซีอตันเล่นได้จริงเนาะพลัดดันแล้วกว่านักว่ามากาบงเนี่ยได้เนาะเนี่ยพี่ซีโลမျိုးไก่มีดีมั้ยเราတို့ဟုတ်ပြီအရင်ဆုံးကျွန်တော်ဒီသူ့ရဲ့ copy ပေါ့เนาะပါဝင်မဲ့ copy ကိုအရင်ပြောပြမယ်ပြီးမှကျွန်တော်တို့ပတ်တန်အောင်လွားပါပေါ့เนาะဟုတ်ပြီအားလုံးကျွန်တော်တို့စလိုက်ရအောင်ဟုတ်ပြီအဲ့ဒါဆိုတော့ကျွန်တော်တို့ကီးซีโลမျိုးไก่ရမှာပေါ့เนาะไก่မယ်ဆိုတော့ကျွန်တော်တို့ကဒီ C family ကော့ကိုပဲအသုံးပြုရမယ်ဟုတ်ပြီအားကြောင့်ကျွန်တော်တို့အရင်ဆုံး C ပါမယ်เนาะB in C major 7. E in A minor. B in D minor. B in G. G ya ro D G kai lai ya de. D na G, no? D G kai lai ya de. Ko sai da kai mo.ဟုတ်ပြီပြီးရင် E minor ပြီးလို့ရှိရင်ကျွန်တော်တို့ F major 7 F major 7ကဒီလိုလေးကိုင်းเนาะအတူရဲ့ပါဝင်မဲ့ copy တွေပေါ့เนาะဟုတ်ပြီဒါကကျွန်တော်တို့ဒီကာပွန်ညက်ပြီးတော့လက်ကို EC position နဲ့ဒီမှာပေါ့เนาะ EC family မိသားစုနဲ့တွေ့တည်ရောကင်နာတာကတော့ C ပဲပေါ့เนาะ C တို့ D minor တို့ကင်နာတယ်ဖြစ်ပေမဲ့သူ့ရဲ့ထွက်လာတဲ့အတန်ကတော့ကျွန်တော်တို့ key D ရဲ့အတန်ပဲဖြစ်တယ်เนาะဒါကာဘိုရဲ့နီးစနစ်ပေါ့เนาะဟုတ်ပြီဒါဆိုရင်ကျွန်တော်တို့လက်ခတ်ပတန်လေးကိုတွားလိုက်ရအောင်เนาะဟုတ်ပြီသူ့ရဲ့ B style ကိုကျွန်တော်တို့တွားမှာပေါ့เนาะသူရဲ့ B style သူက44 diamond ဖြစ်တယ်44 diamond ဆိုတော့ထုံးစံတိုင်း1 and 2 and 3 and 4 and ပေါ့เนาะရည်တွဲရမယ်အဲ့ဒါဆိုတော့ကျွန်တော်တို့ပထမ1 and 2 and ကတည်းကသူက3 and 4 and ကတည်းကเนาะအဲ့လိုအပိုင်းလေးချားလိုက်ရမယ်ဘာလို့လဲဆိုတော့သူကနည်းနည်းရှုပ်တယ်ပေါ့เนาะဒီလက်ခတ်ကကျွန်တော်ပြဘူးတယ်အချင်းတစ်ပုတ်မှလေးတင်ခဲ့တဲ့အချင်းတစ်ပုတ်မှရှိတယ်ဟုတ်ပြီအဲ့ဒါဆိုတော့ကျွန်တော်တို့ပထမ1 and ကိုအရင်တွားမယ်เนาะ1 and 2 and ကို1မှာသူကဒေါင်းတစ်ချက်ရှိတယ်ดาวน์တစ်ချက်ရှိတယ်ပြီးရင် n ဆိုတဲ့နေရာမှာလည်းသူကดาวน์တစ်ချက်ထပ်ရှိတယ်2ဆိုတဲ့နေရာမှာသူက up တစ်ချက်ရှိတယ်ပြီးရင်ดาวน์တစ်ချက်ရှိတယ်အဲ့ဒီดาวน์ကကျွန်တော်တို့ brain နဲ့ပေါ့เนาะအတန်ဒီလိုမျိုးလေး brain နဲ့အတန်ဖြတ်ချပြီးရင်ကျွန်တော်တို့ up တစ်ချက်ရှိတယ်အဲ့တော့ကျွန်တော်တို့အတန်ပွင့်အောင်ទីလိုက်မယ်ဆိုရင်သူ့ကို down down updown up အဲ့လိုမျိုးထွက်မယ်เนาะအဲ့ဒါကိုကျွန်တော်တို့အမြန်လေးတီးရမှာလူတိုင်းမင်တိုင်းပေါ့เนาะအမြန်လေးတီးပေးရမယ်ဘယ်လောက်ထိသူစပီတိုင်းတီးမယ်ဆိုရင်အဲ့ဒီ1 and 2 and ဒီလိုမျိုးလေးအဲ့လိုမျိုးလေးเนาะလက်ခတ်လေးကိုအဲ့လိုခတ်ဆက်ဆက်လေးကျွန်တော်တို့တီးရမယ်အနည်းတီးပြမယ်เนาะဒီမှာအဲ့ဒီ1 and 2 and အနည်းတီးလိုက်ရင်ဒါသူအနည်းပဲဒါเนาะตู้อเมียนคณะอะไรโหมอเมียนลูบีตีได้หิงเอาบีถ้าเว้ยตูอ่ะพี่หิง3 and 4 and 3 and 4 and อ่ะเลวเด3 and 4 and อ่ะดาว3มาดาวตะเช็ดရှိတယ် and มา up ตะเช็ดရှိတယ်4มาดาวตะเช็ดရှိတယ် up ตะเช็ดရှိတယ်เนาะ and มาဟုတ်ပြီအဲ့ตูอ่ะเลวเด3 and 4 and ကတော့တတွဲပေါ့เนาะသူတို့နှစ်ခုอ่ะตู่တယ်ဆိုတော့အဲ့ဒါကြောင့်ကျွန်တော်တို့အကုန်လုံးပေါင်းပြီးတော့ตู้တိုင်းမြင်အတိုင်းမြန်မြန်ตีได้มั้ยဆိုရင်အဒီလိုထွက်လာတယ်သူ့ကိုအနည်းတီးလိုက်မယ်ပေါ့နော်အနည်းဆုံးတီးလိုက်မယ်ဆိုရင်အ
ลุถั่วละเลยนะเนาะอเมียนเปลี่ยนดีป่ะมั้ยเอาบีอันนี้ดีป่ะมั้ยเอาบีดาตู้เยปะตันมั้ยကျွန်တော်နောက်မှာတချင်းဖွင့်ပြတာလေတချင်းဖွင့်တဲ့နေရာမှာလေကျွန်တော်ပြဿနာတက်နေတယ်ဘာပြဿနာ copyright ညှိနေတယ်အခုတော့တင်တဲ့တချင်းတွေအကုန်လုံးက copyright မူပိုင်ခွင့်တွေအကုန်လုံးရှိနေတာဒါဆိုတော့ကျွန်တော်ကဟို return တီးထားပြီးတယ်ပေါ့နော် return တီးတီးပြထားတယ်ပြီးနောက်ခံကျွန်တော်တို့တချင်းဆိုဖို့အတွက်ကကျွန်တော်ကအဆင်မပြေဘူးဟိုဘာလို့လဲဆိုတော့ပင်ကိုအတန်းလည်းအရန်ကောင်းတယ်ဆိုတော့လေအဲ့ဒါကြောင့်အဲ့ဒါဆိုတော့တချင်းဆိုဖို့အဆင်မပြေဘူးတခြင်းအစားကျွန်တော်ကမယ်လိုဒီလိတခြင်းသေးသွားကိုအဲလိအတန်လေးနဲ့ပေါ့နော်ဂီတာလေးနဲ့တီးပြီးတော့ကျွန်တော်ထည့်ထားပြီးတယ်ဘယ်အထိကျွန်တော်တီးပြတာလဲဆိုတော့ဆိုလိုအထိတီးပြထားတယ်နော်သူကဟိုတခြင်း bass 1 bass 2 bass 3 ပြီးရင်သူကဆိုလိုလာမယ်ဆိုလိုပြီးရင်တခါတခြင်း3ဘိုက်ပြန်လာတယ်ပြီးရင်ဆိုလိုနဲ့ပြန်ဆုံးတယ်နော်အဲ့ဒါအတွက်ကြောင့်ကျွန်တော်ကဆုံးအောင်တော့မပြတော့ဘူးလို့အချင်းကြီးရှိသွားမှကြောက်လို့အတူတူပဲလေလက်ခတ်ကဒီပုံစံတိုင်းပဲအတူတူအဲ့ဒါကျွန်တော်ဒီမှာအမီးလေးကျွန်တော်ခတ်ပြမှာပေါ့နော်အဲကော့လေးကူးစာလောက်ခတ်ပြမှာသူပုံစံလေးအတီးပုံစံလေးပဲနော်ဒါအနည်းသီးလိုက်ရင်ခဏပြောသလိုအနည်းကျတော့မပေါ်ဘူးပေါ့နော်အနည်းသီးလိုက်တော့လက်ခတ်မပေါ်ဘူးအတူအမီးအဲ့ဒါလေးကိုပဲကျွန်တော်တို့လေးကျင့်အနည်းရနေမြ мян လေးပေါ့နော်ကျွန်တော်တို့မြ мян လေးတဖြည်းဖြည်းကျင့်อยู่ွာဟုတ်ပြီအားလုံးအဆင်ပြေမယ်လို့ထင်တယ်နော်ကျွန်တော်နောက်မှလည်းတီးပြတာဒီမှာတီးလာတခြားလူတွေတင်ထားတဲ့ပတ်တန်တွေလည်းရှိမှာပေါ့နော်ကျွန်တော်ဟို red dan ဆိုတာကလေတဘောပေါက်တယ်ဆိုလို့ရှိရင်ဟိုကိုကြိုက်နေတက်ရပေါ့နော်လိုက်ဖက်မဲ့ကာယံတွေကိုကိုလိုက်တွယ်လို့ရတယ်ဒါတဘောပေါက်တဲ့လူဆိုနားလေတယ်ပေါ့နော်လူချင်းမှလူမယ်ပေါ့နော်တယောက်နဲ့တယောက်ဟုတ်ပြီအားလုံးယေစုတင်တယ်ကျွန်တော်တို့ intro နဲ့ solo လိမှာပြန်ပြီးတော့တွေ့ကြမယ်နော်အားလုံးပဲပြောစရာလေးကြံခဲ့လို့ကျွန်တော်တို့ဒီမှာ channel ကိုပေါ့နော်ကျွန်တော်အများကြီးစူးစမ်းထားတယ်ဒီဟာကိုလေအများကြီးရှင်းအောင်စူးစမ်းပြီးတော့အများကြီးကျွန်တော်ပြထားတယ်အဲ့ဒီတော့ကြောင့်စိတ်ဝင်စားတယ်ဝါသနာပါတယ်ဆိုလို့ရှိရင် subscribe မနှိပ်ခဲရတည်တယ်လူများရှိခဲ့လို့ရှိရင် subscribe ဒီတစ်ချက်လောက်နှိပ်ခဲပေးပါလို့တောင်းဆိုလိုက်တယ်เนาะအားလုံးကျေးဇူးတင်တယ်ဘိုင်ဘိုင်